အားလုံးမင်္ဂလာပါရှင်ဒီနေ့မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတွေးဆက်ကဟေးထားတဲ့သေနင်ကမေတ္တာရှင်ရဲ့ဒုတိယပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီပေါ်မင်းပါတော်မူပြီးရဲ့နောက်ရှမ်းပြည်နယ်ဟာစော်ဘွားရဲ့အချင်းချင်းနေမြေလူမှုတွေကြောင့်အေးချမ်းမှုမရှိ1886ခုနှစ်အောက်တိုဘာလမှာဒီပေါ်စော်ဘွားစက်ခွန်ဆာယာအင်္ဂလိပ်တို့စီစာရေးဖိတ်ခေါ်တာကြောင့်28/17/1886မှာကာနစ်စတမန်ဟာကောရာစစ်တာ300နဲ့တူရှမ်းပြည်နယ်မြောက်ပိုင်းကိုချီတက်လာတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာနောက်ထပ်အင်္ဂလိပ်တို့ဖိတ်ခေါ်သူတယောက်လည်းရှိသေးတယ်။မိုးမိတ်စော်ဘွားရဲ့ဆွေတော်မျိုးတော်ဖြစ်တဲ့မိုင်းလိုက်ရွာတကြီးစက်ခံလိုင်းဖြစ်လေတယ်။ရှမ်းပြည်မြောက်ပိုင်းနယ်ကိုအင်္ဂလိပ်တို့ရောက်လာတဲ့အခါမှာတချို့စော်ဘွားတွေကနှစ်သက်လက်ခံပေမဲ့မျိုးချိတ်စိတ်ကြတဲ့အချို့စော်ဘွားတွေကတော့လက်မခံလို့ကုနီကိုဟန်နဲ့တော်လန်မှုကြိုးစားကြတယ်။ထူစော်ဘွားတွေရဲ့မှာမိုင်းလုံးစော်ဘွားစက်ခံတော်လည်းတယောက်ပါဝင်တယ်။မိုင်းလို့စော်ဘွားရှိရလူသူအင်အားနဲ့အင်္ဂလိပ်တို့နှီးအမျိုးမျိုးနဲ့တော်လှန်ခဲ့တယ်။ပျောက်ကြားနည်းနဲ့တုတ်ပြန်တိုက်ခိုက်ခဲ့တယ်။အင်္ဂလိပ်တို့မှာနေမြေဒေသအကြောင်းကောင်းကောင်းမသိရကြောင်းအထိနာရတယ်။နောက်တော့ကာနစ်တက်မန်ကတမျိုးတမီအားထုတ်ရတယ်။တခြားတော့မဟုတ်။သူတို့လိုလာတဲ့စော်ဘွားမျိုးနဲ့အချို့နဲ့ပူပေါင်းပြီးမိုင်းလို့စော်ဘွားစက်ခံတော်ဖေရှားတုတ်တန်ဖြစ်ဖို့။ဒါကြောင့်ရခင်စော်ဘွားဟောင်းတယောက်ဖြစ်ခဲ့သူခွန်ဆန်တို့နဲ့ပူပေါင်းလေရဲ့။ကွန်ဆန်တို့ကလူသူစုယုံပြီးအင်္ဂလိပ်တို့များစွာအကူအညီပေးတယ်။ဒေသခံတွေပါပါဝင်လာပြီးအင်္ဂလိပ်စစ်တပ်တို့နဲ့ပူးပေါင်းပြီးညှပ်ပူးညှပ်ပိတ်တိုက်ခိုက်တဲ့အခါမှာမိုင်းလုံးစော်ဘွားစက်ခံတော်မှာမခံနိုင်တော့ပဲတက်ပြက်ပြီးတော့ဘေးလို့ရအောင်ထွက်ပြေးရတယ်။စက်ခံတော်မရှိတဲ့အခါမှာအင်္ဂလိပ်တို့ကမိုင်းလုံးအုပ်ချုပ်စေဖို့ကွန်ဆန်ကိုမိုင်းလုံးစော်ဘွားအဖြစ်ခန့်အပ်ပေးမယ်။မိုင်းလုံးလူတွေကလက်မခံတာကြောင့်တူမတော်နန်းဒီဝီကိုမိုင်းလုံးဒီဝီအဖြစ်တင်မြောက်တယ်။နန်ဒီဝီကမိုင်းလုံးဒီဝီဘွားရောက်တာနဲ့ရက်ဆက်စွာအုပ်ချုပ်တယ်။သူ့ရဲ့နောက်ဖက်မှာအင်္ဂလိပ်တို့ကအပိအမြောက်ပြူပြီးရက်တီပေးနေရကြ။အဲ့လိုမှောက်မှားနိုင်တာ။အမှန်တော့နေချက်တန်းတမသားတွေကအိမ်ကျက်ချင်းအိုးမဲ့တုတ်ပြီးခုတ်ခိုင်းနေအဖြစ်မျိုးရောက်နေရတော့သူတို့မသိခဲ့ကြ။နန်ဒီဝီကဟော်နဲ့အရှင်သခင်ဘွားကိုရောက်လာတာနဲ့သူတို့စန့်ကျင်ဘက်ပြူနေသူတွေခုခံတိုက်ခိုက်ဖို့ကြိုးစားသူတွေရဲ့တင်းတွေကိုစုံစမ်းပြီးဖမ်းမိရနဲ့တပြက်တုတ်တင်ပြတယ်။ကြောက်ကြောက်နေသူနေသားတွေမြို့သူမြို့သားတွေဟာနန်းတေဝီရရုပ်လေးချောသလားရက်ဆက်ကြံကြုံမှုမှာတော့ကြောက်စရာကောင်းတဲ့ရခကွန်မန်နူနဲ့တူလှတယ်လို့တူတူတိတိမှတ်ချက်ပြုကြတယ်မြို့သူမြို့သားနေသူနေသားတွေမှာတော့နန်းတေဝီရမနစ်သက်ပေမဲ့နီးရတာကိုကြောက်နေရတဲ့အချင်းဖြစ်တာကြောင့်ကြိတ်မိတ်ပြီးနေရတယ်အခုအခါမှာမိုင်းလုံးတေဝီပွဲခံနန်းတေဝီရမိုင်းလုံးဟော်နယ်ကိုတင်ပိုက်ခဲ့တာနှစ်အတော်ကြာပြီသူတို့ရံမီးတွေကတော့ငြိမ်းသွားတယ်အေးသွားတယ်မရှိနန်းဒီဝီတို့လည်းကောင်းပြည်ပြည်ရှာနယ်ချက်တို့လည်းကောင်းကုနီကိုဟန်နဲ့တိုက်ခိုက်ဖို့စူးစားနေအဖွဲအစီအချို့ကတော့နေရာအနှံ့ပြားမှာရှိကြတယ်ထို့အဖွဲတွေမှာကြောင်နဂါကူတွေမှာလှုပ်ဝက်စွာစကန်းချနေရဲ့မဟာဝိညာဉ်ပြုအဖွဲလည်းတဖွဲပါဝင်နေရဲ့ထို့အဖွဲကိုခေါင်းဆောင်နေသူမှာမဟာဝိညာဉ်ပြုအမည်ခံထားတဲ့ဆရာကြီးဦးဆိုင်လုံးဖြစ်လေတယ်အချင်းကတဖြည်းဖြည်းနေဝင်ချိန်ကျော်သွားတာကြောင့်အမှောင်ရွေးတွေလွှမ်းလာစားပြုလာပြီကြကြစင်မီတာရဲ့စင်မီခွက်တွေထွန်းတာရာအလင်းရောင်တွေရနေလေ။ဦးဆန်းလောင်ကတော့လက်ဖက်ရည်တောင်းရင်းနဲ့ထုတ်အကြောင်းတွေကိုနှီးမောက်ပြောပြလေ။ငါ့နာမည်ကဦးဆန်းလောင်လို့ခေါ်တယ်။မိုင်းလုံးစော်ပါစက္ကန်းတော်ရဲ့တမူတရား။ငါလည်းမင်းလိုဇဲလုံးလားရှိတဲ့လူမျိုးနဲ့တွေ့ရတာဝမ်းသာပါတယ်။ဒါတက်မီးပုံးပြန်မှာနဝရက်လက်ဆွဆွဲပြီးလှုပ်လိုက်တဲ့ကိစ္စကိုသိချင်ပါတယ်။ပြောပြရမှာပေါ့။ငါတို့အတွက်အရေးကြီးတဲ့ကိစ္စတခုဆောင်ရွက်ခံချင်လို့တင့်တော်တဲ့သူထိုက်တဲ့သူမျိုးရှာခဲ့တာပွန်ပွန်လင်းလင်းပြောရရင်နန်းဒေဝီကဗြိတိရှ်နယ်ချက်တွေရဲ့လက်ကံယူပဲသူရှိနေသူရဲ့မျက်နှာဖြူတွေကိုတိုက်ဖို့မလွယ်ဘူးဒါကြောင့်သူ့ကိုဖိရှားပြီးငါတို့ရဲ့အရှင်သခင်စက္ကန်းတော်ဟော်နဲ့ပြန်အရမယ်မင်းကိုပေးစင်တဲ့တောင်းဝင်ကနန်းဒေဝီကိုဖိရှားပေးဖို့ပဲကျွန်တော်လည်းလူစိမ့်တယောက်ကိုဒီတောင်းမျိုးပေးရစွန့်စားရမကြဘူးလားငါတို့ဘက်ကလည်းဒီလောက်အရေးကြီးတဲ့ကိစ္စမျိုးပေါ့ပေါ့တတန်နဲ့လုပ်တာမျိုးမဟုတ်ပါဘူးဒါကြောင့်စိတ်လွတ်ဖို့လူရှာနေရမှာတာမန်သူရဲ့ရှာတာမျိုးမဟုတ်ပဲသစ္စာအနက်ဒီဝရိုင်းစီမှာတန်တဲ့အဋိဋ္ဌံပြုပြီးမှမိဘုံပြန်လွတ်ပြီးတော့ရှာဖွေခဲ့တာမင်းကဒါတာမန်သူလို့ပြောပြီးမယ်တကယ်တော့မင်းကတာမန်သူမဟုတ်ဘူးဆိုတာသိတယ်နောက်တစ်ခုကငါတို့လွတ်လိုက်တဲ့မိဘုံပြန်လည်းတာမန်သူတွေမရနိုင်ဘူးအဖပြောတာကိုကျွန်တော်စိတ်ဝင်စားပါတယ်တမ်းမိနေလူမျိုးအတွက်မို့လို့လဲဆောင်ရွက်ပေးခြင်းစိတ်လည်းရှိပါတယ်ဒါပေမဲ့စွတ်စွတ်ပြောသလိုကျွန်တော်တာမန်သူတယောက်ပါပဲရှမ်းဥပဇာရွေးဝတ်ထားပေမဲ့လည်းရှမ်းလူမျိုးလည်းမဟုတ်ပါဘူးကျွန်တော်တို့ကတာမန်လက်လုပ်လက်စားပါဟော်နန်းနဲ့ပတ်သက်တဲ့ဒိဋ္ဌိထုံစံတွေကိုဘာမှမသိဘူးနောက်တစ်ခုကဘလို့အဆက်အသွယ်မှလည်းမရှိပါဘူး
Di dua dua saya mabun yang mawen. Ngaru ahonnya mata telon ni bi, emu tan lah itu ri. Malu ahonnya jauh kau kau di. Tengja bi bah me. Nada kuah ahonnya yau kuni bi me tu ne. Ahonnya yau tu aile, kuni bi itu ri si bah. Jono sama bi me tau ya pa bah le. Malu dia wujud tuh bi bo bah. Tiga sama lewe buswa jono ti bah le. Cabe me, sumpah lai bah bi. Tu sekarang jauh usan lewe ni nama mah. Jina ayah emu yari bolare, tu nak cak cangkuk biasa biena, ni nak bayar jo, usai lo koran, ni mau ku adun mau kau dalih, ku adun bama do jewong lare, ligang ligang yari, longjong ni niar lepas liye, usai lo ni mau no adun bago wen doai kama, nak lu cua le lay lare, ni mau jo lu ni se lau si me, jadi ayah jo jauh pun ni kusi kan ayah doa jare, jauh pun ni bama. สุดพลาดลงเนี่ยเจ้าสิทำอย่างเดียวเลยเจนอะไรฮารุเย่บอกเย่ไปดูพิจารณาไปสิว่าตุยดาวเย่บอกพิบุยี่จีจ้าจ้าตุยดาวไปเอาเดสัยดาวมั้ยอุซายลงมาพิจารณ์อุซายลงมาไปเจ้าเป็นเรื่องมาเจนอะไรสุดพลาดเนี่ยเจ้าสิทาวอยู่ไปแล้วมาดูพ่อเทไลเดียบีอ่ะแค่ไหนมาชี้เนี่ยตุยจะเอาไปเดียวอันไหนเอาลาไปแล้วมาดูพ่อเทจ้าอารมณ์บีอ่ะนี่มาเจ้าไปเจนอะไรนี่มา สิ่งสามนี้เอาไว้ทุนยาวชาวตัวเอาไว้เจ้าสิดาวเกาอยู่ไว้แล้วมาดูพ่อเทไรเด้บีมาหน้ากูเปลี่ยนสบิชันนี่ไรเด้นี่มาสิเดมาร์ตุยพ่อเทไว้ตาผู้เวจันนอร์เอลุเทเน่ตุเทนเดลุมาปีดีน่าจะตุยพ่อเทไปไม่ตุยเจนี่ดีเลยขณะจ้ารอกูเรียกตุยเอาไปเดียวเวลาไปตุสาตุยเทจ้าเลยตามันตุยมาฮะคุณยืนอยู่เฉลี่ยตุยจ้าจีรอมาลูเน่ปวดแน่ดูเลยคุณยืนอยู่เฉลี่ยตีไหนนะ วันยิ่งพิวรีอาเจ้าพี่เดียวยาวลาบีแต่สาตุยพ่อเทวีน่ะจะพี่เปียเจ้ากุยตัวลีเอตุลูปียาเน่แต่สาตุยอยู่เจ้าพี่เดียวเต่าใหญ่อารมณ์เต่าเปียข้ามาอุไซลาวะแต่สาสกัดแตงเปียเจ้าไล่สุยาเอ่นอกจากนี้มันจะไปเชี่ยวจ้าอุไซลาวะนิมาโอแน่นชาวยาวขอตัวลีเอแน่นชาวานเน่เจ้าหน้ากากุเชียเนี่ยมาไม่ลาบีตุโตอันยาตุงอาตงพิวรีแลมเอาไปลูกเวรเลนวิอาตัวละ ชาวเยาว์เจ้าขามาติดต่อว่าดอเรียมาเศร้าทายเอ็งจีชาวขอทวายนี่อาจทางเงินไปเลยนี่มองในอุตสาหกรรมเยาว์ตัวเราเสียบาปเพียบอย่างลูกชุดทว่าลาจ่ายถูกเทมาแต่ในเซเว่นเจ็ดสิบปีชาวโมลายไม่มาอยู่ในเยาว์เลยป่าวเนี่ยตัวเราลูกอาจจะเกิดสายอยู่สามยี่ปีดีเอ็งยังอาไปเนี่ยเอ็มเอ็มที่มาเชื่อตัวเราแล้วง่ายเสียบาปเลยที่มาตบเราดอนี่ยังไม่แต่ถ้าไม่นั่นไม่เอาไปดูนี่มองลูกขอว่าเอ๊ะ เมื่อสาดเอาตัวเชื่อเพียงยามสู้สู้ในกองทุนด้วยเนี่ยตัวใหญ่จะเป็นแม่วิริยะจูเซลล์ล้านในโลกเลี้ยงจูจ้าพาไปพิพิอมยิ้มมือเราอยากจะไปกูสาวยามเกิดสาไม่มาในตัดสายในสุดหรอกที่อันนี้เลยตัวจ้าแม่ตัดดีลลูดานเองตัดดีลลูดานที่หรอมาอยากจะกูนี่หรอจูสาวิชาวามะจนเราจูสาวิชาวามะทุนเราอุตส่าห์ละวะ ไม่รู้หอนเนี่ยปัตตาบีอ่ะจะเอาอะไรลูกว่าจะดูเปลี่ยนไปเลยนั่นเองไปเอาจ้าอุ้ยสายแล้ววะที่เอ็มมาเราโก้เอ็งกูอยากจะบอกท่าวีนี้สิบาร์อยู่เลยเชมิวขอค้างเลยยัยงาเจ้าหน้ากากูเปลี่ยนตัวยามะนั่นเองมันนั่นเลยเนาะเปลี่ยนละไหมจะทำไม่เอาไหมมองนี่มาว่าตั้งเป็นยามไปเรียนลีลาบุตรละกูนั่นเองไปเอาลีลาท้าบุกอะไรปลุกเจ้าไม่เอาเลยปะชาวจ้าเดียวเด็ดตั้งเป็นยามสัวแต่ไม่เอาท่าเด็ดเป็นยามยูมาละ มินจีอาร์นี่อาร์ไทยนะตัวอะไรล่ะตั้งแต่มาเดียวเนี่ยดูนี่หรอปะอุซานล่ะวะนี่มั่วจะมาเลยไล่เท้าเจ้าอยู่จีลีเอ้ตาเราท้ากันมาเว้ยจะแม่เนี่ยไม่จอดท้าอยู่เราไม่มีหรอปะบลูทามอยู่เลยปะอันนี้ใช่ยังเว้ยแต่ช้าไม่จีเนี่ยจีเนี่ยมาเราอยากสมัยเดินเราเด็กก้าวเส้นยังเว้ยท้านั่นเลยใช่ปะบลูท้าอยู่เลยปะ นั่นตู้สมัยท่านเนี่ยกูเต็มใจตั้งทีละนั่นตู้สมัยท่านสิวะที่ว่าเป็นยังมีพี่อาเขาอีสวยกันเนี่ยนั่นสิทำละเข้าไปจริงเนี่ยมาเชื่อนั่นตู้สมัยท่านไม่รู้ดีวิการเนี่ยนั่นสิทำเพื่อจะขอละกูเต็มใจตั้งทีท่าเพราะมาเชื่อเลยตอนนี้มาเชื่อไปเลยเราดูดูยาวเลยไหมที่ท่าตามมันมาบุไม่รู้สบว่าสักแค่หน้ากางเกงเนี่ยนั่นสิทำไปยาวไปเชื่อจ้าอุไซโลเปลี่ยนวาเลย นี่มาเดียวเทเจงเกลี่ยไอ้มุกไอ้สารุลูกกันไปดูว่าเราไอ้เอาพม่าเดทเดียร์เนี่ยตีจานีบอกยาเลยนี่มาแค่ไหนเอาจ้าแค่เช่นอยู่จีเลยไอ้อยากต้องสาวเนี่ยเปลี่ยนอะไรกันเดินเดียว
နေရမှာထောင်ထားတဲ့ဗီဒီယိုတစ်လုံးကတင်အောင်မှာတွင်ထားတဲ့ကျုံတက်တာတစ်လုံးလို့တွေ့ရတယ်။ဗီဒီယိုဖွင့်ကြည့်လိုက်တော့အဝတ်အစားအသုံးဆောင်ရလွယ်ပြီးဘာမှမရှိ။ပြီးတော့ကတင်အောက်ကကျုံတက်တာအပြင်ထုတ်ဖို့ကြိုးစားတယ်။ကျုံတက်တာအတော်မဟုတ်ပဲအတော်လေးလန်လာတဲ့ကြောင့်အားဆိုင်ပြီးတော့ဆွဲထုတ်ရတယ်။အပြင်ရောက်တော့အဖုံဖွင့်ကြည့်လိုက်တော့တက်တာထဲမှာငွေရင်းကားတွေရှိနေတယ်။ဒါပြင်တခြားတက်တာငယ်တစ်လုံးလည်းရှိသေးတယ်။ညီမရုံတက်တာဖွင့်ကြည့်လိုက်တော့ရွှေငွေကြောင်းရတနာနဲ့ပြုတ်လုထားတဲ့လောဘရတနာတို့တွေ့လိုက်ရတယ်။ရတနာတက်တာကိုပြန်ပိတ်လိုက်တယ်။ထို့နောက်ကျုံတက်တာရဲ့အဖို့ပါပြန်ပိတ်လိုက်ပြီးရနောက်မူလနေရာကိုပြန်ထားလိုက်တယ်။ညနေပိုင်းရောက်တဲ့အချိန်တစုံတရာထူးခြားမှုရှိတာကြောင့်တေးအိတ်ဖို့ပြင်လေတယ်။ခဏကြာတော့ပင်မလာမှုကြောင့်မိကနေအိတ်ပြောသွားတယ်။အချိန်ဘလောက်ကြာအိတ်ပြောသွားရမသိ။နှာခေါင်းနဲ့ဝင်လာရင်နဲ့ကြောင့်ပြန်နိုးလာတယ်။သင်းပြက်တဲ့ပန်းရံမျိုးသူကြောဘက်မှာလူတယောက်ရှိနေတယ်။သူ့ရံမှုမဲ့အနေထားမျိုးမဟုတ်။ဒါကြောင့်အိတ်နေရာနဲ့ထပြီးလှည့်ကြည့်လိုက်တယ်။ထင်းတဲ့အတိုင်းပဲအမျိုးသမီးတယောက်ရှိလျက်အသက်20ဝန်းကျင်လောက်ပဲရှိပြီးပလက်အနေထားအိတ်လျက်။ပါလာတဲ့အဝတ်အစားရဝတ်ဆင်ထားတာကြောင့်အလားအပါတို့မှာပေါ်လွင်နေတယ်။ထို့အချိန်နေရာတာမန်အချိန်နေမဟုတ်မှန်းတော့သိတယ်။ကြော့ခွင်ထားမှာမဟုတ်။ထောင်ချောက်တစ်ခုဖြစ်မယ်လို့ထင်လိုက်မိတယ်။နီမောင်ဓာတ်ကိုယူပြီးကတင်ပေါ်ကဆင်လိုက်တယ်။ထို့ချိန်နေမှာပဲ။အန်ဒီရဲ့အငွေသက်တွေရှိအောင်တည်ရကြောင့်ခန်းအပြင်ကိုထွက်လေရဲ့။သူထွက်တာနဲ့ခန်းပေါ်မှာစောင့်နေရင်ရန်သူကဓာတ်နဲ့ပိုင်းချတယ်။တိုင်းပညာသင်တော်ကအခန်းဝင်အခန်းထွက်ပညာကိုကောင်းကောင်းသင်ယူထားတာကြောင့်ဓာတ်ချက်ကိုရှောင်ပြီးအပြင်ရောက်ထွက်လိုက်တယ်။အပြင်ရောက်တော့အမောင်ထဲမှာစောင့်နေတဲ့နောက်ထပ်ရန်သူအချို့တွေ့လိုက်ရတယ်။စုစုပေါင်း၄ယောက်ရှိပြီးတော့ဒုတ်သားတွေခိုင်ထားကြတယ်။တကူလုံးအနက်ရောက်ဝန်ဆောင်တွေဝတ်ထားပြီးညနေဖုံးတွေဆွတ်ထားကြတယ်။သူတို့လေးယောက်ကနီမောင်အပြင်ရောက်တာနဲ့ဝိုင်းဝန်းတိုက်ခိုက်တော့တယ်။သူတို့အဆင့်တန်းမျိုးနဲ့တိုက်ခိုက်လို့မရမယ်တည့်ရဲ့ခါမှာလေးယောက်စလုံးထံရရင်းနဲ့ပြေးသွားလေရဲ့။နောက်တော့အချင်းတွေပြန်လဲငိမ့်တက်သွားလေရဲ့။နောက်တနေ့မနက်လင်းတော့ဦးဆိုင်လုံးရောက်လာတယ်။ညာကိစ္စတွေကအပားစီစဉ်တဲ့ကိစ္စရမလား။နီမောင်ကမကြင်မနက်မြင်လိုက်တော့ဦးဆိုင်လုံးကခေါင်းညှိပြတယ်။ဘာလို့ဒီလိုလုပ်တာလဲအဖ။မင်းကငါတို့အတွက်အရေးကြီးတောင်းမထမ်းဆောင်ပေးမယ်သူဆိုတော့ဘလို့အရေးချင်းမျိုးတွေရှိရဲပျော့ကွက်ညံ့ကွက်တွေရှိရဲဆိုတော့သိအောင်လုပ်ရမှာပေါ့မင်းကိုမြင်ကြတဲ့အတိုင်းပညာတက်တဲ့သူမင်းငါသိတယ်ဒါပေမဲ့တေးချောင်းစမ်းကြည့်တော့မှမင်းကငါထင်တာတတောင်းမှပိုပြီးကြွန့်ကျင်နေအောင်တွေ့ရတော့တာလူတယောက်ကဝိစာလန်းကိုပဲတော်တော်အရိယာလန်းစင်ကိုပဲတော်တော်ဒါမှမဟုတ်ကြီးပွားအောင်မြင်သူလန်းစင်ကိုပဲရှောက်ရှောက်အရေးကြီးတောင်းမျိုးဆောင်ရွက်တဲ့အခါမျိုးပဲဖြစ်ဖြစ်ပေါ့အဖြစ်အဆီနေတော့တွေ့ရတယ်အဲ့ဒီအတာအစီတွေကိုစီးလို့ခေါ်တယ်။စီးတကူပေါက်ပြီးဆိုတာနဲ့ရည်ရွယ်ချက်ရည်မှန်းချက်တွေပြည့်စည်ရတယ်။ရည်မှန်းချက်ကြီးသူတွေအတွက်အဓိကကြော်ဖက်ရမယ့်စီးတွေကတော့ရွှေစီး၊ငွေစီး၊အိတ်ထရစီး၊ရန်သူစီးတွေပေါ့။မင်းကတော့ညတော့ကငါစမ်းသက်တဲ့စီးလေးစီးလုံးကြော်နိုင်ခဲ့တယ်။ဒါကြောင့်လူငယ်ဖြစ်ပေမဲ့စိတ်သက်ခံပါရမယ့်ကိုချီးကျူးတယ်။အခုရက်ပိုင်းမှာပဲလိုအပ်တဲ့အဆက်အသွယ်နဲ့တွေ့ပြီးတော့မိုင်းလို့တော့ဝစီစဉ်ရမယ်။ထို့အချိန်မှာပဲမိမပြူတယောက်ကသူတို့နှစ်ယောက်အတွက်မနက်စာလာပို့ပေးရယ်ထုံမင်းမပြောသူ့အမြင်တော့ရှက်ပြောင်းလေးနဲ့ကြည်နေလေရယ်တခြားသူတော့မဟုတ်ညကအဲ့ရပေါ်ရောက်လာတဲ့မင်းမပြောပဲဖြစ်လေရယ်ထုံညကတော့နှီးမောက်အတွက်စီးလေးတန်ကြော်ဖြတ်ခရရတဲ့ညတညာဖြစ်လေရယ်ကြောင်နကားကုန်းနဲ့နန်း600တို့မှာ3ရက်နေခဲ့ပြီးရင်တော့မိုင်းလုံးတော့ဘူးပြင်ဆင်ရတယ်အစီအစဉ်တွေပြုလုပ်ပြီးတော့3ရက်ခန့်ကြာတော့နှီးမောင်တို့ဦးဆိုင်လုံးကိုတိုင်းမိုင်းလုံးလိုက်ပို့ပေးလေရယ်ကြပြင်ဦးဆိုင်လောင်ရဲ့အကူတော်သူဦးဆိုင်ဖေရှိလေရဲ့ဦးဆိုင်လောင်ကအကျိုးကြောင့်ပြပြပြရဲ့နောက်ညီမဦးဆိုင်ဖေစီအနံ့ပြီးတော့ပြန်သွားလေရဲ့ဦးဆိုင်ဖေမှာအသက်60ဝန်းကျင်ရှိပြီးဦးဆိုင်လောင်နဲ့ရုပ်ချင်းဆင်လာတယ်။ထိုအိမ်ကိုရောက်ပြီးသူ့အတွက်နေရာထိုင်ခွင့်တွေပေးပြီးမှဦးဆိုင်ဖေကပြောပြတယ်။ဒီရောက်တော့မှတော့ပူဆရာမရှိဘူးအေးအေးဆေးဆေးနေမောင်ရင်မင်းအနေနဲ့အသွင်ပြောင်းရလိမ့်မယ်။ဟော်နန်းနဲ့ဒီလိုတာမဲ့အဝတ်စားမျိုးနဲ့ဝင်လို့မရဘူး။နှက်ခတ်ဆရာတယောက်အနေနဲ့အသွင်ပြောင်းမယ်ဝတ်ဆင်ရမယ်။ခေါင်းနဲ့မှာငါတို့လူတွေရှိပါတယ်။မင်းတို့နဲ့တွေ့ရလိမ့်မယ်။ညီမဦးဆိုင်ပေပြောတဲ့အတိုင်းကိုလက်တက်စင်ပြီးအဝတ်အစားဝတ်ဆင်ရတယ်။ပြီးတော့ဦးဆိုင်ပေနဲ့တူမြို့ရဲကိုထွက်လာတယ်။စိတ်ထဲမှာတော့မိုင်းလုံးတွေကိုမြင်တွေ့ရတော့မှမို့စိတ်လှုပ်ရှားနေရဲ့။နေ့လည်ပဲရောက်တော့မိုင်းလုံးမြို့မှာရှိကြတဲ့မြို့သူမြို့သားတို့မှလှုပ်လှုပ်ရွရွဖြစ်နေလေတယ်။မိုင်းလုံးတွေကိုထတ်တော်မူလာမဲ့လမ်းတစ်လျှောက်ရဲ့ဘေးနှစ်ဖက်မှာတော့လူအုပ်ကြီးတွေတိုးဝေနေကြတယ်။မိုင်းလုံးတွေကိုအနီးကပ်တွေ့မြင်လို့ရကြအနီးဆုံးနေရာရောက်သူထံကတိုးဝေနေကြတယ်မင်းနဲ့ငါတွဲနေလို့မသိဘူးမင်းကတနေရာကြီးငါတနေရာကြီးမယ်နောက်မှပြန်ဆုံကြမယ်ဦးဆိုင်ပေကအနားအနေထွက်သွားလေရဲ့ညီမလည်းအရှိဆုံးရလူအုပ်ကြတဲ့တိုးဝင်ရတယ်
ရှေ့ဆုံးနေရာရောက်တဲ့အချိန်မှာပဲဟော်နန်ဘက်ကခေါင်းလောက်ထိုးတယ်လို့အတံမျိုးပေါ်ထလာတယ်။မိုင်းလုံးတီဝီထွက်တော်မူလာတော့မှမို့ကြိုးပြီးအချက်ပေးရဲ့ခေါင်းလောက်ထိုးတယ်။ထိုးချိန်ဒီမှာကလူအများရှေ့ဘက်လမ်းပြေကိုရောက်နေလေ။ထိုးချိန်မှာမိုင်းလုံးတီဝီကဟော်နန်ကနေစတင်ထွက်လာပြီ။ရှေ့ဆုံးကထွက်လာတဲ့လက်ရတောင်၊လှဝဲတောင်နှစ်ယောက်တို့ကရှေ့ဆုံးကလာကြတယ်။သူတို့အရဲ့အမောင်းကိုလုံးကိုတည်းကြီးမာပြီ။ကျန်တဲ့ခက်တံနဲ့အတွင်တံမျိုးကျောမှာဓာရီလွဲထားပြီးလက်ထဲမှာကြိမ်လုံးရွေခိုင်းပြီးလမ်းမပေါ်ရောက်နေသူတွေကိုကြိမ်တုံးနဲ့ရိုက်ပုတ်ပြီးတော့နောက်ကိုဖိတ်ရှားလာတယ်။မကြမီနီမောင်ရှိတဲ့နေရာကိုရောက်လာတယ်။သူနဲ့မနီမွေးမှာကလေးငယ်တယောက်ကိုရှင်ခွင်မှာပိုက်ပြီးမြေပေါ်ဝစ်ပြီးယူတည်ပေးနေတဲ့မိမတယောက်ရှိလေရဲ့။အနာရောက်လာတဲ့လက်ရတောင်ကလက်ထဲကကြိမ်တုံးနဲ့ထိုမိမကိုရိုက်ဖယ်တယ်။ဟဲ့နောက်ကိုဝေးဆုပ်စမ်းသူကမိမဥကောင်ရိုက်မိသွားတော့နောက်ကိုလန်ကျသွားတယ်။ဥကောင်ကတူတူကျလာပြီးကလေးတစ်ချာမိခင်တစ်ချာဖြစ်သွားလေရဲ့။ကလေးကနှစ်နှစ်သားအရွယ်လောက်ပဲရှိသေးတာကြောင့်ဖုန်ထဲကျသွားတော့ငိုကြွေးနေတယ်။လက်ရတောင်မြေပေါ်ကျနေတဲ့ကလေးကိုချိန်နဲ့ကံပြီးဖိလိုက်တယ်။ညင်ကွင်းကမကောင်းလာပြီ။နောက်တစ်ချက်ကံမပြင်တာနဲ့ညီမကခြေအောက်နဲ့လက်ရတောင်ဘေးကိုကန်ထုတ်လိုက်ရာမြေပေါ်ကိုလဲကျသွားလေရဲ့။လက်ရတောင်ကသူ့တိုက်ခိုက်ခံရလို့ဒေါသဖြစ်သွားတယ်။နီမောင်လမ်းပေါ်ရောက်နေပြီ။ဒါကြောင့်လက်ရတောင်ကဓာတ်ကိုဆွဲထုတ်ပြီးတော့ဝင်ခုတ်လိုက်ရဲ။နီမောင်ကဓာတ်ချက်ဝင်လာတဲ့ရှေ့ကိုသုံးပေါက်ချံကိုညာချစ်တို့ကတက်ပြီးဓာတ်ကင်လက်ကိုဘဲလက်နဲ့ရိုက်ဖယ်လိုက်တယ်။ဓာတ်ချက်လွှဲသွားတာနဲ့ညာဘက်လက်ဝါးဆောင်နဲ့ရန်သူနှာခေါင်းကိုဖြတ်ခုတ်တယ်။ဓာတ်တစားလူတစားဖြစ်သွားတော့ရှင်ဝါကိုလက်သေးထိုးလိုက်ရာအသက်မရှူနိုင်အောင်ဖြစ်ပြီးလဲကျသွားလိမ့်တယ်။နီမောင်ကကျိန်တော့ကိုချောက်နဲ့ကောက်ယူပြီးဥကောင်ရိုက်ချလိုက်ရာနေရာမှာလဲကျသွားလိမ့်ရဲ့။ထို့အချိန်မှာတဖက်မှာရှိနေတဲ့လက်ဝဲတောင်ကဓာတ်ကိုထုတ်ပြီးပြေးလာတယ်။နီမောင်ကကြိမ်တော့ကိုကမီရက်နေလေတယ်။ထို့အချိန်မှာပဲမိုင်းလုံးတွေကိုတိတ်ဆောင်လာတဲ့ဝေါ်ရင်အနာရောက်လာတယ်။ဘလို့အကြောင်းပေါ်နေရလဲ။လက်ရတောင်ဒီလိုတိုက်လိုက်တာပါတခင်မ။နီမောင်ရက်နေရနေမိုင်းလုံးတွေကိုအယူသေးပြေးလိုက်တယ်။နီမောင်မျက်စိထဲမှာတော့နန်းတွေဝီမှာတာမဲအမျိုးသမီးတွေထက်မြောက်စွာတာလုံးနဲ့မိမချောမိမလာဖြစ်ကြ။မချက်ချလိုက်တယ်။ငါရဲ့ကြေးကျုံတရားကိုတိုက်ခိုက်တတ်ပုံရတော့တင်တယ်။ဘသူဖြစ်လဲ။ဘယ်ရက်ကလာလဲ။ကျွန်တော်နက်ခက်เสียဒီပကားဖြစ်ပါတယ်အရှင်မ။ရွှေဝေးရလာခဲ့တာပါ။ကျွန်တော်ရင်မူလူချင်းမဟုတ်ပါ။အပြစ်မရှိတဲ့မိန်းမနဲ့ကလေးကိုတွေးထွက်တန်ရုပ်ပြောင်းနှိမ့်ဆက်နေရကြောင်းတားဆီးရဖြစ်ပါတယ်။အရှင်မကြည့်တော်မူပါ။သူပြောတာမှန်တယ်ဆိုတာဘသူတာဝန်ယူဖို့လဲ။အဲ့လိုမိတော့တဦးတယောက်ကတာဝန်ယူခြင်းမဟုတ်ဘဲထိုညမှာရက်ကြည့်နေလို့ချူပါနီမောင်ပြောတာမှန်ကန်ချာလက်ရတောင်နှိမ့်ဆက်ပေါ်မှာစိုးဝါလာချာဝိုင်းဝန်းပြောကြတယ်။ထိုကနန်းလေးဝီကအမှုထမ်းတွေကိုခေါ်ပြီးအပြစ်မဲ့တဲ့မိမနဲ့ကလေးကိုအကြောင်းမဲ့နှိမ့်ဆက်တဲ့လက်ရတောင်ရဲ့လက်ရလက်ကိုထိုနေရာမှာပဲခုတ်ဖြတ်ဖို့အမိန့်ပေးလိုက်ရာအမှုထမ်းတွေကရှေ့မောက်မှာပဲလက်ရတောင်ရဲ့လက်ရလက်ကိုဓာတ်နဲ့ခုတ်ဖြတ်ပစ်လိုက်တယ်။နီမောင်စိတ်ထဲမှာတော့ဒီလောက်ရက်ဆက်လာတဲ့အပြုံမျိုးတခါမှမတွေ့ရတာကြောင့်နန်းတီဝီပေါ်မှာစစုပ်ရွှန်ရှာမှုဖြစ်သွားတယ်။သူနောက်နန်ဒီဝီကိုတိတ်ဆောင်သွားတဲ့ဝေါ်ရင်ဟာကတော့ခန့်မဲ့ယာယီဟော်နဲ့ရှိအောင်ထွက်ခွာသွားလေရဲ့လူအုပ်ကြီးလည်းနောက်ကလိုက်ပါသွားတယ်နောက်ဆုံးမှာတော့နီမောင်ဦးဆိုင်ပေနဲ့လက်အဖြတ်ခံရတဲ့လက်ရတောင်တို့ပဲကျန်ခဲ့ကြတယ်တခြားသူတွေကတော့ထိတ်လန့်စရာမြင်ခွင့်ကြောင့်တယောက်မှမနေရတော့ဘူးနီမောင်ကအချိန်လေးကြည့်တော့မကောင်းမရိပ်မိတယ်သူ့တကူကူလုံးမတင်မဲ့နီမောင်ဦးဆိုင်ပေကိုတူတူပြောလိုက်တော့ဒီတိုင်းထားရင်တွေ့ထွက်လို့မရသူတည်သွားလိမ့်မယ်။ तू ကမင်းနဲ့ရန်သူမလား။ဆစောတိုက်ခိုက်နေတော့ကတော့ရန်သူပေါ့။အခုတော့ရန်သူမဟုတ်တော့ဘူး။ तू ကလက်ပြက်ပြီးဒုက္ခိတဘဝရောက်နေပြီလေ။ तू အကူညီပေးမှဖြစ်မယ်။ဖြစ်ပါမလား။အရှင်မတည်သွားရင်ရှာဆွေတာအကူညီပေးရဲဆိုပြီးအပြစ်ရောက်လာနိုင်တယ်။တကူကူဖြစ်လာရင်ကျွန်တော်ရှေ့ရနေပါမယ်လို့ပြောတော့မှဦးဆိုင်ပြီလေသဘောတူတယ်။ထို့နောက်နေမှာကပြက်နေတဲ့လက်ကောက်ကိုသွေးတိတ်စီပေါ်ပဝါနဲ့စီးပေးလိုက်တယ်။လက်ရတောင်ကတော့နီမောင်အဲ့လိုလုပ်ပေးတာမြင်တော့အံ့ဩနေပုံရတယ်။ပြီးတော့ကျေးဇူးတင်တဲ့အမှုရာနဲ့ကြည်နေတယ်။ဓာတ်ခုတ်ခံရတဲ့တရားမှာသွေးယူစီမှုရက်သွားပြီးထို့နောက်ပြက်ကျနေတဲ့လက်ပြက်ကိုကောက်ပြီးတော့အဝိဇ္ဇာနဲ့ထုတ်ယူလိုက်တယ်။ပြီးမှလက်ရတောင်ကခေါ်ပြီးထွက်ခဲ့ကြလိမ့်ရဲ့။ထို့အဖြစ်ပြက်တွေဖြစ်ပြက်ပြီးရဲ့နောက်နှစ်ရက်ကြာတော့နီမောင်တိတ်ခုနေရဲ့ဦးဆိုင်ပုံတို့နေရဲ့ရောလူနှစ်ယောက်ရောက်လာတယ်။နေရစလုံးအသက်20ကျော်ပဲရှိသေးကြတယ်။မိန်းကလေးကချောမောလာပါပေမဲ့ယောက်ျားလေးကတော့တာမဲရုပ်ရည်မျိုးပဲ။ယောက်ျားလေးရဲ့နာမည်ကမောင်သူရဖြစ်ပြီးအသက်25နှစ်အရွယ်။
Mengkliya nama somnya nana pibi, atau nasi tawne yue. Turun yau selo, malu dewi apa ma, mulut tani duri. Turun yau yau lai kama, usai piya, niya tangen pili ye. Uji yau ni kau mai la? Kau mai kue, lugi samya lu sibu penyara mesi bar. Tata, ngatu ma, hone nene ma mulut tanya, senbi ye la. Tapi mak abah mak mula tanya asal, tadi tapi awak mula tanya lo, siapa mana nak kulo siapa le? Jangan kejar ya lo, papa fusi amu siapa? Tadi mak dulu awak senbi la, okay, senbi bar le. Jono tama tu dia lo, hanya ni mak mula tanya awak sama piye, uji lo le, ni senamnya, jisu dini ya bar le. Aku ada dia awak mesti sebijin lo, maya lah. Ni mau kau lai de, ni mau ni lo. Somnya nenek ni mau tular, jangan opsi tua aja. Palu leh sura, lomgeran ni ya kan, tak kira macam apa aja. Siapa opsi langsir biar, layar tanglu lu, tak kaya ni, nak kerja, tiba kasih tu opsi macam macam aja. Tu nama tiba kalu korang, tu anak kerja biar, nale tu dia. Aku wah ada yang gayuan ni, nak kerja biar macam ni, an osia beno. Somnya nenek sekarang sali ye. Aku utaya aku bina mana, hanya malah murotan, tuta pulai sah, nyai tu nainnya. Tergelu aku tak senyum sama esok, hanya malah murotan mu, cuma kunyi bina mana, cuma tak kira bawa mana ya rasulah, kunyi bina ya mana. Kau mabe, jono lulu sendiri aku, hanya luni ya, luni nak kenai mama lah. Siapa ni wisi mana? Tak kira terdah mula lah, cuma nak na balai ni, aku. Laya tamu ni pilih kisah mimnya ni lor, nauna ni lemnya ni ara. Hanya ni aku melayu putih lor le, aku caj nama lai tahu. Di mati jenar le mimnya tapi orang mahu la ke bawah me. Kau milih nau dia caj no, cuma kurang la kau bawah me, sendiri pilih apa? Ya, cengal do, usai biar, hanya ni betul tari. Keluar cajui ni, somnya ni nama, hanya ni mana bi me, mimu sahwa ni, jiwa boleh kisah amimu, aku ni bini tu pilih caj, biar biar le. Nampak ni mana bayi mah, somnya ni nane mau turau, ni mau la koli ye, ni mau taka ni ya, usah biar, jauh si demiang tu lagu beli ye. Di demiang aku ni makan sahaja bah, jauh ke sana si bayi ni, biar aku tahu ni, tegal lu tahu mien le, tu iman tahu ya bah, teh ini biar tuh telur mian nai mulu biar bi, biar ni mau yu tha lai deh, tha yu ni teh mah, pula jauh mien tuh nari si tha aja, ayam tu lele jauh bali ye. Tayun ada ema, senja ne bilu taraja, lizen dom nyare. Ni mawa tayu tuan itu teha lade, biar abian thala biena, somnya ne naru koyau lay tuali de. Main lohan ema, cicik kena lade. Apa somaro, si itu suyat tiom yulu tena liya, show dia jen, si itu sunem nyar satu lade. Aci maro, wimbau thapau di si jare. So ne na, asang duku leu koy tuali de. Apa dah malah, sensi diri si liye. Nenek wisu ni ama, aduin sampi liye. Tu sampai dalam mama tay niye. Meni mui yau dok, ni harus lo ujud di bilaya. Biar ni somnya nena, dalam nafah dunia meni yau doa niye. Nenek wia, tu si ani mau agak kaliye. Tena me betul le? Di bagalu kawai si ma? Belu binyam yuri dam yau le? Biar nak binyam aje. Jenis lepasnya, buat awak nak binya, wujud tetesan binya mula, demi apa? Buat awak nak sura, apa binya le? Ada macam ia riu, ada orang belu nane binya apa? Aku la tu binya mula. Wujud kau riu binya asyik, kencing nuneng, nyata cima belu nane binya mula. Asyik macam orang zaman sura, jenis lepasnya riu jadi nane mula. Kau milih, alam yang sih mah, tindam yang dapat jenar kuku jatuh wa. Ni mawa tuwe thay enci itu mah cayu lare, si dao tuyu biar, latih mah sendiri kain thali ye, na naio si rob cili ye. Si ay udah pasi mah jenar tino wa, si ay kurang si yang beli ta. Na naio si rob ye, tercah sendiri tisi ye, si rob ni le pala ti ye. Ni mawa abjur rob dia si ya, bawa tang yu biar, latih mah kami main moni ye, elu main moni si mah. Bawa piu, siron itu tahu lai deh. Biar bawa mui dekam pun dengan piu lebih, jamie mau cah lai deh. Karena jarak bawa tapi piu lebih lai. Mui dekam lepung dengan piu nawi, berbintang lai. Jini tu rima, dan opsi tu alir.
Biro nanti wilayah bima petai pawa apa? Apa juga alon wilayah bima tetai pawa ri alon. Cacing muda kan buat jauh lebih. Aku syosin lah. Tuka, apa juga ria tanwi bawa lah. Tuk tanya, apa yang sahun dia mak? Teh wen lah. Sahun dia jauh dek kama. Jamie bawa muiu tuyo. An all dah jali. Tanya aku bukti lah. Nanti wilayah lek muiu ane hantar lagi doa mak. Jatuh doa jali. ที่ทำเป็นยาสอนยาบุรุษบาดีละใช่ไหมตัวเราบาดีนักเสียที่เป็นยาเปลี่ยนตีมาไอ้ลูกเปล่าเลยเด้อชาววันนี้เปล่าในคาถาอยู่สูบไปเลยเด้อมือมาอัดตัวเปล่ามีปวาร์ปวาร์เปลี่ยนเลยยาวตัวเลยเด้อเต็มใจเปลี่ยนมาสอนทาราบาดีเออเอาใจเลยก้าวหน้าบาดีหมอเด็ดเปลี่ยนยาพบปาดละมาพบปาเสียเสียเนี่ยเปล่าเด้อเปลี่ยนสละเด็ดเปลี่ยนยาพี่ไป ทุกสัปดาห์เลยเต็มเพื่อนสนิทมือว่าเสียชีวิตแล้วชีวิตเลยจนเราไม่ไปไหนทันเลยที่อันนี้ชัดเจนตีนันเลยเสียมือชีวิตเลยก็ไม่รู้ตัวง่ายเอเดอร์เปล่าเล็กแค่ไหนบ้างไหมอีจ้าจอนีบาลลูกเปล่าไหมเสียบาลอยู่ขอบีนี่มาอุดรเอเดอร์ไทยนี่มาทับมาจ่าเลยนี่มาขอตัวเลยกูรู้ห้องนั้นเนี่ยยังไม่มีพิธาจังแต่เช้ามาจะเช้ามาแล้ว ตัวยาจันทร์สิวอ้อมยาวสาวยันนายแม่ลูกยาวเล่นทารีเอยาวบ้านเชียวดอกเชียวแม่เดียวเนี่ยสมยันเนี่ยน่ารักวิเคราะห์ไล่ตัวยาเลยตีดขาดอ่ะนั่นเดี๋ยววิสัยเนี่ยตัวเองสองสิวขอตัวเลยตลอดน้องเขาเห็นแบบเชี่ยนี่อะไรมากระทั่งตลอดประมาณร้อยที่เอาทายเนี่ยนั่นเดี๋ยววิ่งอุ้ยดอกพิทูอุ้งคงแสนเพลียอาจจะเท่าเสียใจเฉยๆไอ้ยามมองกลางเนี่ยตีจีแค่น่ารักยกตัวเฉย อุคงแสนสบายเขาเดียวพี่บุ๋วีน้าป้าแม่ลูกสาวสักแค่หนอเลยไปแก่เองเลยเดี๋ยววันไหนข้ามาเองเลยดูเนี่ยไม่พับอยู่บีสักแค่หนอใจทุกข์แก่เอาเมียนเคลียดูมาเราพี่เด่นนั่นเดี๋ยววิวห้องนั่นเอาเลยเอ็กแก่อากูนั่นเดี๋ยววิ่งนี่มันน่าประทับใจอย่างสุดอยู่พี่จ้าท้าร์ตุกุรายลีลาบุตรทุกแค่เนี่ยอยู่เช้าเนี่ยนั่นแม่เป็นลูกขอเลยอุคงแสนมีอะไรเด้นักข่าวจะตีปากกาลูกขอไว้ มีอันนี้เนี่ยงานมีอะไรไม่คุ้นอยู่ตีทับที่ไปสิเช่นเนี่ยเป๊ะยังกล่าวเลยปาลูมิวเลยจะโน้ตประมาณลูมิวบ้างแมนเดลี่อะไรบ้างแมนเดลี่มันเป็นนิมิตเช่นนี้ลูมันนี่จะน่าจะชอบที่ไหนมาจะโน้ตด้วยเป็นยาสีบูชาหรือยาลุยยานเนี่ยชอบอะไรบ้างนักขับจะเหงาปาลูที่ตัดจวนเลยแต่ลูกขอเลยพี่เบียจะเอาอะไรตัวละก้าพี่สู้เป็นลูกขอเลยพี่นี่จะเอาอะไรตัวละก้าอนาคตลูกขอเลยน้องรำไม่จะเอาอะไรมันก็ชอบอยู่ไหนมาเลย ก็มีเลยงั้นเล่นนักขับยาเป็นยาวตัวจวนเจมาร์จะเนี่ยข้าคุยเต็มเนาะมาวิ่งเป็นยาวสู้เส้นจีโอไหมกูรู้เช่นมิวมาวันนี้หนูเนี่ยตัดสายเนี่ยเป็นยาวมิวยาลุยยาไปแล้วนักขับเสียชาวบ้านเป็นเช่นมาลุยยาวไปนี่มาว่ามีด่านอยู่มีเงินตะปูเปล่าจ้าเนี่ยเดี๋ยวยาไม่ไปเลยอะอารมณ์เงินตะปียาเลยแค่อะไรมาหรอจะมีกว่าเสีย ทุกมีก็การเลี้ยงหนูยานี่เดี๋ยวทัวร์ทัวร์เนี่ยมีกงวยยาเลยเต็มเปี่ยนเลยนี่มาทัวร์เนี่ยเอาเช่าตัวไปเต็มอยู่เลยสี่โมงชั่วจะมีก็เที่ยวผิวไหลอ่ะมีเวียนยิงตัวเลยไม่ใช่มันเอามาจะมีก็เที่ยวมีกงวยทัวร์เลยอ่ะเจ้ากาลามาพิบเจ้าเขยพิบเจ้าดูจีชูแล้วยิงกงวยหนูเรียมามาไม่รู้สบายสักแค่นอเลยป่าวเนี่ยเราไปมาแล้วปงยืดอยู่ที่นี่ช้าๆเพื่ออะไรตีดูเปลี่ยวสูเนี่ยยิงอยู่แต่หนู สกัดแต่หนูจ้าเลยยัยไม่รู้สบายสักแค่หนอมีหนออุคงแสนเนี่ยนั่นที่วิโรมาเนี่ยสิมีหน้าเปลี่ยนเลยไม่รู้สบายสักแค่หนอสบายเพราะว่าปงยืดดูพี่พี่เราไปมาแล้วแล้วสวยรอไทยลุยหนูอยากได้สาวพาวลูจะเสียอะไรปงยืดดูพี่เลยได้สาวพาวจะดูมาจะชอบยันหน้าปงมันแต่เดิมยังยาวไปจะชอบเราเหมือนยังทุ่มยังกูมีชอบจะไปอ่ะจะชอบยังกูมีจ้าตาล่ะไอ้ลูกไม่เปียเนี่ยนี่มาวันนั้นแต่เพลียอ่ะ มีกงวยเจ้ากวยตัวเลยทุนอ่ะแค่ไหนมาปอนี่สกัดแต่หนุ่ยตีสิตัวเลยทุนตอนนี้ตีสิได้ขามานี่มาวะวันนี้หนุ่ยเนี่ยตัดสายเนี่ยพี่จะดูทำแบบจีชูเอาเหรอเอามาไหนมาคาถาอยู่สุดแต่หนุ่ยปอเลยนั่นเดี๋ยวเนี่ยอุคงสนุเลยทุกเจ้าเรียนกวยเนี่ยมีว่าที่หนุ่ยจุ่มยังไงอ่ะเราจะปลุกยังกวยมีมาทัดตัวยาวมาเลยลูกเส้นวิชาจะเศร้าจีนี่แหละแต่จ้าเราป่าวว่าลูกเดียวเวลาเลย ตัวเวลาเนี่ยขามาเป็นแม่มาชีเนี่ยมีเรื่องเยอะเนี่ยจ้าแค่ไหนอ๋อยังไม่อยากเห็นเส้นไหนนอกจากลูกเอาเวลาละ
ူဝင်လာတဲ့အပဝါမှာအဆောင်နှစ်ယောက်ရှိနေတယ်။သူအဆောင်နှစ်ယောက်ကမမြင်တာကြောင့်ဝင်လာသူမတားဆီးလိုက်ကြ။ဝင်ရောက်လာသူကအသက်30ရွယ်ရှိပြီးရှမ်းအမျိုးသားတစ်ယောက်ဖြစ်လေတယ်။သူဝင်ရောက်လာတာတော့အခန်းထဲမှာရှိနေတဲ့လူအလုံးကမမြင်ရပဲနီမာဦးခွန်ဆန်နဲ့နန်းတီဝီတို့ပဲမြင်ရတာ။ထိုလူအနားရောက်လာတော့နန်းတီဝီမျက်စိမျက်နှာပြတ်သွားတယ်။ပါးစပ်ကလည်းတူတူလေးရေရွလိုက်တယ်။ခွန်ဆိုင်မောင်။ခွန်ဆိုင်မောင်ကတခြားမဟုတ်နန်းတီဝီတာမဲအချိန်ဒီဘဝချစ်သူအဖြစ်ရောက်ခဲ့သူ။နောက်ပိုင်းနန်းတီဝီကမိုင်းလုံးတီဝီဘဝရောက်တဲ့အခါမှာခွန်ဆိုင်မောင်အဆက်အသွယ်ဖြတ်တောက်ခဲ့တာ။ခွန်ဆန်မောင်ကနန်းတီဝီထိုင်နေတဲ့တလုံးရှိရောက်တော့ဒူးထောက်ထိုင်ချလိုက်တယ်။ပြီးတော့အင်ဂျီရဲ့မှာယူလာတဲ့ဓာတ်ကိုထုတ်ပြီးသူ့ရဲ့ရင်ဘတ်ကိုထိုးပြီးအဆုံးစီရင်လိုက်တယ်။ကြီးနေရင်မှာပဲသွေးအိုင်နဲ့ရောတဖြည်းဖြည်းလေးကြာပြီးတော့သီးဆုံးသွားလေရဲ့။တော့ပါတော့ပျောက်ွယ်ပြစ်ပါတော့လို့နန်းတူရခတုံကရင်အတန်မျိုးပြောလိုက်တော့နီမောင်ကာထာရုပ်ဆိုတာကိုရက်တံပြီးတော့မိကုငွေရောလက်နဲ့ဖယ်လိုက်ရာစစောအတိုင်းပဲတဖြည်းဖြည်းဝေဝါပျောက်ွယ်သွားလေရဲ့။ပညာစံပြတာချင်းတွေပြီးသွားတဲ့အခါမှာငင်းတက်ထားတဲ့မိရောပြန်လဲထုံနေရအခန်းထဲမှာအလင်းရောင်တွေပြန်ရလာတယ်။ထို့အခါမှာအလုံးတပြင်းချနိုင်တော့တယ်။တင်တည်ဖြစ်ခဲ့ပြီးရဲ့အကြောင်းအရာတွေကိုပြန်လဲဖော်ထုတ်နိုင်စံရှိတယ်။တည်ပြီးသောဝိညာဉ်တို့လည်းခေါ်ယူနိုင်စံရှိပြီးတယ်။အသက်အရွယ်နဲ့မမျှပဲပညာအစွမ်းထက်မြက်တဲ့တဲ့ကိုချီးကျူးပါ යි ။ဒီညအဖို့တော့အနားယူပါအောင်လို့နန်းတေဝီကပြောတာကြောင့်မိမအောင်အဆောင်ဟာသူတဲခုတဲ့အဆောင်ရှိအောင်ပြန်လဲပို့ပေးလေရဲ့။နီမောင်အတွက်တော့ဆရာကြီးတင်ကြားပြသပေးလိုက်တဲ့ပညာရည်တွေနဲ့ပထမဆုံးတွေ့ကြုံရတဲ့အခက်အခဲတွေကိုကြော်ဖြတ်နိုင်ခဲ့ပြီးဖြစ်ပြီးတော့တယ်။ဒီနေ့မှတင်ဆက်ပေးသွားတဲ့သင်္ကေတမြတ်တာရှင်ရဲ့ဒုတိယပိုင်းလေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ရှင်။